这边今年新年人家叫做徐文被蒙一一面现在你文部也大面起来这种路不你不不这种路三年这边的没事的看到三年这把路没事吧မန္တလေးမြို့မှာလေးနှစ်ကျော်ကြာအခြေချခဲ့တဲ့တစ္ဆာမေတ္တာဆွေမန်းသပင်ရဲ့မျိုးဆက်သစ်ဖြစ်တဲ့ဘိုညီကိုဇက်သပင်အဖွဲ့ရဲ့ရန်ကုန်ပြည်သက်အတွက်ဖြောပြမှုတွေကိုစတင်တော့မှာဖြစ်ပါတယ်။ဘိုညီကိုဖွဲ့ကိုစာနယ်ဇင်းနဲ့ရန်ကုန်ပြည်သက်တွေမိတ်ဆက်ပွဲကိုတော့ဒီဇင်ဘာလ16ရက်နေ့ကရန်ကုန်မြို့ဘောအောင်ကျော်လမ်းမှာရှိတဲ့ New Era Hotel မှာပြုလုပ်ခဲ့ပါတယ်။အဲ့ဒါနေရာပါလဲဆိုတော့ဘိုနေရာ22ရွှေဒီနေရာ22ရွှေရွှေကိုဘယ်နေရာဝါ22ရွှေရှိနေရလဲ။ငါတို့ဒီရွှေမန်းမေတ္တာကအားလုံးဗမာပြည်အနှံ့ပြားမှာအားလုံးရွှေဖြစ်ရဘုန်းကြီးကိုဖွဲ့မှာမင်းသားတွေဖြစ်ပရိသတ်ကိုဖျော်ဖြေပေးမှာကတော့မင်းသားဝင်းဘူရဲ့သားတွေဖြစ်တဲ့စီတူဘူ၊သူရဘူ၊ယာဇာဘူတို့ဖြစ်ပါတယ်။ဘုန်းကြီးကိုဖွဲ့ရဲ့ပထမဆုံးရန်ကုန်ဖျော်ဖြေပွဲကတော့ဇန်နဝါရီလ2ရက်နေ့ကစတင်ကဘုဒ္ဓထောင်ဖျားပွဲမှာဖျော်ဖြေမှာပါ။အဲဒီနောက်မှာတော့တာကေတာစီနက်မန်အောင်ဖျားပွဲ၊ရွှေပြည်သားမြောက်ကလာမဲလမှုဖျားပွဲတွေမှာလည်းပွဲရုံဝင်ကဖျော်ဖြေမှာဖြစ်ပါတယ်။ဘုန်းကြီးကိုဖွဲ့ကိုဖွဲ့စည်းတည်ထောင်ဖြစ်ပုံနဲ့လက်ရှိမြန်မာစစ်သည်ပင်လောကအခြေအနေကိုမင်းသားသူရဘူကအခုလိုပြောပါတယ်။ပေါ်လေလို့ပြရတဲ့ရွေချက်ကတော့ကိုရုကိုချစ်ချက်ခင်ကြအပိကြတဲ့ကိုရီးယားရန်ကုန်မှာအမရရှိပါတယ်အဲ့ဒီအမရရာနေကိုရုအနေနဲ့ကိုရုအဖွဲကိုရုညီကို၃ယောက်အနေနဲ့ရန်ကုန်ပြည်သက်နဲ့ဆက်သွယ်ပြည့်နေကြယူပေါ့လေကိုရုကမန်လေးဘက်မှာကနေတာ哦ဒါကြောင့်မို့ရန်ကုန်ပြည်သက်နဲ့လည်းပြန်ပြီးတော့ပေါင်းစည်းရအောင်ဒါကြောင့်ကိုရုအမရရာကိုရုအစီအစဉ်ပေးတာမြန်မာစစ်သည်ပင်လောကအပေါ်တော့ပြီးခဲ့တဲ့နှစ်ပိုင်းတွေကတော့အနှဲငယ်ဘယ်လိုခေါ်မလဲရင်းရင်သွားတာကိုတွေ့ရတာပေါ့ဒါပေမဲ့အခုနောက်ပိုင်းနှစ်တည်းမှာပြန်ပြီးတော့ကောင်းလာတယ်လို့ကျွန်တော်ထင်တာပဲ။ဘာကြောင့်လဲဆိုဒီမီဒီယာဘိုင်းတွေကဒီဘယ်လိုခေါ်မလဲဒီ TV channel တွေအစီအစဉ်တွေဘိုင်းတွေမှာသဘင်အနေနဲ့ပြန်ပြီးတော့နေရာယူလိုက်နေတာကိုကိုတွေ့ရလေ။အခုကိုတင်မောင်ဆမ်းမင်းဝင်းတို့ဆိုလည်းဒါမိုးရသည်ပွဲတွေပိုင်းလို့တော့ပြည်သက်အနေနဲ့အရန်ကြီးအပေးကြရလား။ဒါကြောင့်မို့အမှုပညာသဘင်လောကအနေနဲ့ပြန်ပြီးတော့ဥမို့လာပြီလို့တော့ကိုထင်တယ်။ရှေ့ဆက်တော်မယ့်လုပ်ငန်းစဉ်ကတော့အဖိုးရဲ့အရေးအဝါသားအောက်မှာနေပြီးတော့အဖိုးချခဲ့တဲ့အမှုပညာလမ်းစဉ်တွေကိုလည်းဆက်ပြီးတော့စူးစမ်းမယ်။ထပ်ပြီးတော့လည်းဖော်ထုတ်သွားမယ်။ပြည်သက်ကိုပြောချင်တာကတော့ကျွန်တော်တို့လက်ကလေးချိုးပြီးတော့ကနိုင်တဲ့သရှင်လေး device ဆူနိုင်တဲ့အချိန်ထိရှူမန်းကိုချစ်တဲ့ရှူမန်းပြည့်တဲ့အနေနဲ့အားပေးကြပါလို့ပြောချင်ပါတယ်။ဘွန်ကြီးကိုဖွဲ့ဟာမန်လေးရန်ကုန်ဖျော်ဖြေပွဲတွေသာမကတနိုင်ငံလုံးအတိုင်းအတာနဲ့ဖြန့်ကျက်နိုင်ဖို့ကိုလည်းဆောင်ရွက်သွားမှာဖြစ်ပါတယ်။ဘွန်ကြီးကိုဖွဲ့ရဲ့ဦးစီးတီထောင်သူကတော့ဖခင်ဖြစ်သူမင်းသားဦးဝင်းဘုံနဲ့မိခင်ဒေါ်နွဲ့နွဲ့အေးဖြစ်ပါတယ်။ဘွန်ကြီးကိုဖွဲ့အတွင်းအမဖြစ်သူဝင်းသနာဘုံကတော့နှစ်ပါးသောအကနဲ့အစိုးပိုင်းမှာပါပါဝင်ပေးမှာဖြစ်ပါတယ်။ဘုန်းကြီးကိုဖွဲ့ကိုတီထောင်ထားတာ၄နှစ်ရှိပြီဖြစ်ပြီးအစပိုင်းကမန္တလေးပွဲတွေမှာသာကပြဖျော်ပြနေတာဖြစ်ပါတယ်။ဘုန်းကြီးကိုဖွဲ့ကိုတီးသက်မဖွဲ့စည်းမိမှလည်းလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကဦးလေးဖြစ်သူမင်းသားချမ်းသာရဲ့ဇက်အဖွဲ့မှာပါဝင်ကပြနေသူတွေဖြစ်ကြပါတယ်။